Minglawa, Jimmy account Google create lo ya me surago, Pyopya pi twa ma phit par de. Mimi lo ye browser taku khu ma Jimmy account create lo chin na phit de atwa Jimmy create so pi yo yai pa. Ta so lo shin yin create a Jimmy account, Jimmy have Google Hub so pi yo sa da le twa ya ma phit par de. Di sa da o dai yai slang le pyu lo ye phit si create a Jimmy account ဆိုရဲစာသားလေးကိုဆက်လက်အကလေးပြုလုပ်ရဖြစ်စေဝင်လို့ရပါတယ်အဲ့တော့ create a Jimmy account ကိုနှိပ်ပါ create a Jimmy account ရဲ့အောက်မှာ create an account ဆိုရဲ red button လေးရှိပါတယ် red button လေးကိုနှိပ်ပါဒါဆိုလို့ရှိရင်တော့ Jimmy account create ပြုလုပ်ဖို့ရာအတွက်ကိုသုံးမဲ့နာမည်တစ်ခုခုရိုက်ရမှာဖြစ်ပါတယ်ဥပမာဆိုလို့ရှိရင်ကိုကပေါ့နော်the first name last name တခုကိုပေးရမှာဖြစ်ပါတယ်ကိုရဲ့မွေးနေ့ပေါ့เนาะကိုရဲ့မွေးနေ့ပေါ့เนาะဒါမှမဟုတ်လဲကိုထည့်ခြင်းတဲ့ date တခုကိုဒီမှာထည့်ပေးရမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်တော့ तू อ่ะ subject address me ပေါ့เนาะ me address လေးကိုပေးထားတာဖြစ်ပါတယ်ဒါမှမဟုတ်ကိုကကိုစောက်ခြင်းလဲဆိုရင်တော့ create your gmail address ကိုနှိပ်ပါအဲ့တော့ဒီနာမည်လေးပေါ့နော်ကိုပေးခြင်းတဲ့ Gmail address တခုခုကိုပေးလိုက်တာပေါ့နော်ဒီမှာတော့ကိုတက်ဆိုင်ရာ Gmail address Gmail name ကိုပေးနိုင်မှာဖြစ်ပါတယ်အဆိုလို့ရှိရင်တော့ तू आ password ကိုပေါ့နော်ဒီ Gmail account မှာသုံးမဲ့ password ကိုနှိပ်နေခိုင်းတာဖြစ်ပါတယ်အဲ့တော့ password နှိပ်ပြီလို့ရှိရင် next ကိုနှိပ်ပါဒီပေါ့နော်ကိုမှဒီ recovery လုပ်မဲ့ပေါ့เนาะ account လောကျသွားလို့ရှင်မဲ့ဖြစ်ဖြစ်ကိုယ့်ရဲ့ account က unusual activities တခုခုတွေ့ရင်လည်းဖြစ်ဖြစ်ကို့ပေါ့เนาะဆက်သွယ်လို့ရမယ် recovery me ထည့်ထားတင်ပါတယ်တကယ်လို့မရှိဘူးဆိုလို့ရှင်တော့ skip လုပ်လိုက်ပါဒီမှာပေါ့เนาะကိုယ့်ရဲ့သက်ဆိုင်ရာဖုန်းနံပါတ်ကိုထည့်ရမှာဖြစ်ပါတယ်ဒါမှသာ Google ကနေဆက်သွယ်ခြင်းတဲ့အခါကြလို့ရှင်ကိုယ့်ရဲ့ account security အတွက် Google ကနေပြီးတော့ SMS ပေးပို့ခြင်းစတဲ့ဟာမျိုးရနိုင်မှာဖြစ်ပါတယ်အဲ့တော့ဒီမှာမရှိဘူးဆိုရင်တော့ skip နှိပ်နိုင်ပါတယ်အဲ့ဆိုလို့ရှိရင်တော့ကျမတို့ create ထားတဲ့ဒီ Gmail address လေးရသွားပြီပေါ့နော်အဲ့တော့ကျမကဒီမှာ next ကိုနှိပ်ပါမယ်။သူကပေါ့နော်ဒီ privacy and terms ကိုဒီမှာ agree လုပ်ပေးရမှာဖြစ်ပါတယ်။ I agree ဆိုတဲ့ button လေးကိုနှိပ်ပါ။ဒါဆိုလို့ရှိရင်တော့ဒီပေါ့နော်ကျမတို့ create လိုက်တဲ့ Gmail account လေးရရှိသွားပြီဖြစ်ပါတယ်။ Gmail account နဲ့ဆက်ဆက်ပြီးတော့ Google app ကနေပေးထားတဲ့ YouTube Gmail Drive စသဖြင့်ဒီ Google ပေါ့နော် app တွေကိုလည်းအသုံးပြုနိုင်မှာဖြစ်ပါတယ်အခုဆိုလို့ရှိရင်တော့ Gmail account တစ်ခုကိုဘယ်လိုမျိုး create ပြုလုပ်ရမယ်ဆိုတာကိုပြောပြပေးသွားတာဖြစ်ပါတယ် Gmail create ဆိုပြီးတော့ရိုက်ရှာပြီးတဲ့အခါကျတော့အစဉ်အဆက်လိုက်လုပ်သွားမယ်ဆိုလို့ရှိရင် Gmail account တစ်ခုကိုလွယ်လွယ်ကူကူနဲ့ဖွင့်နိုင်မှာဖြစ်ပါတယ်အဲ့တော့နားလည်မယ်လို့မျှော်လင့်ပါတယ်ကျေးဇူးရှင်လမ်းပါစေ